ကျွန်တော်တို့အဲ့နေရာတန်ဆေးမီးလောင်နဲ့နေပေါ့နော်အဲ့မှာဥမော်စီပုံလေးတက်လာတော့ကျွန်တော်စိတ်ထဲမှာလုံးဝမကောင်းဘူးအရန်လဲလှူခြင်းစိတ်တကယ်ကိုတရာပေါက်လာတယ်ပေါ့နော်တရာပေါက်လာတော့ကျွန်တော်ကိုယ်တိုင်မတီလိုက်တယ်တသိမ်းမတီပြီးတော့အဲကျွန်တော်ရဲ့ we left ရဲ့အဲကျွန်တော်ရဲ့ဒီ Facebook ထဲကတငယ်ချင်းတွေအကုန်လုံးရဲ့ဒီပြည်ဦးနေရလူတွေအကုန်လုံးပေါင်းပြီးတော့ဒီနေ့လှူပြတာပါအားလုံးကိုလည်းတော်တော်များများပါပြီးတော့ဟုတ်ကဲ့ဟိုကျွန်တော်ဒီ wide view ဒီတွေတူတူတောက်ခေတ်ပြပါတော့ဟုတ်ကဲ့ပါအကုန်လုံးကကျွန်တော်ရဲ့အဲဆန်ဒီရော Facebook ရောတငယ်ချင်းတွေရောအဒီမစ်ဆိုတာကိုဖန်ပြချက်ပါဟိုဘယ်ကောင်တွေဓာတ်လို့ပြီးတဲ့ဟာတွေလည်းတစ်ဆင့်ပြန်ပြောဟုတ်ကဲ့ဆန်ဒီကပြည်ဦးမှာပါဟုတ်ကဲ့ဓာတ်ကိုလည်းတိုက်ဆိုင်နေပါတော့ဟုတ်ကဲ့ဒီခေတ်ကတော့တိုးတက်နေတဲ့မီဒီယာခေတ်နဲ့ဂိူနာရှင်တွေများတဲ့အတွက်ဥရောပအရန်မိသက်တွေကိုဟုတ်လာပြီးတော့ကူညီတဲ့အတွက်အထူးကျေးဇူးတင်ပါတယ်မပဲရှိဦးရမစောင်းတော့ဟုတ်ကဲ့အဲကျွန်တော်လောလောဆယ်အဲဒီအပိုင်းမှာကျွန်တော်အပယ်ကံမျိုးဆိုတဲ့တချင်းကိုတိတလာ application ကရောကျွန်တော်ရဲ့ page ကရောဟိုတင်ထားပါတယ်ကိုဟုတ်ကဲ့ဒါကဒီချင်းလေးကဟိုဒီဘုံမော်ရဲ့ဘယ်နှပုံးတော့အဲကျွန်တော် single song ဆိုရင်ဒါ10ပုံမြောက်တစ်ချင်ပါဘူးတယောက်ရဲ့ရှေးကနောက်တယောက်ကလမ်းပိတ်ထားတဲ့ base စာပုံတယောက်ကလုံးသမားနောက်တယောက်ကရှုံချရတဲ့ base စာပုံဘာတရားသဖြင့်တယောက်ယောက်သွေးထွက်တာကိုအေးစေးဝါကြီးရုပ်ရှင်ဒီချင်းကိုဆိုပြတာတော့ဒါအဲကျွန်တော်ဒီခွေလုံးမယ်ဆိုတဲ့အချိန်မှာဒါဆရာရွှေနဲ့စုကူစုမယ်ဆရာရွှေတချင်တပုတ်ပြီးတော့ပါကူပါရမယ်လို့ကျွန်တော်စိတ်ပိုင်းဖြတ်ပြီးသားဆရာရွှေရှိကိုကျွန်တော်တွားတဲ့အချိန်မှာရောက်သွားတဲ့အချိန်မှာကျွန်တော်က Adele ရဲ့ Music Style မျိုးကျွန်တော်ဆိုခြင်းနဲ့အရင်ကြီးကျွန်တော်တိုက်ဆိုင်သွားတာဆရာရွှေလည်းဒီ Adele ကိုအရင်သဘောကျတယ်အဲ့ဒီမှာပါတဲ့ဒီ Soul နဲ့အဲ့ဒီ Pop တွေအဲ့လိုမျိုးရောထားတဲ့ပုံစံမျိုးအရင်သဘောကျတယ်ဆိုတော့အဲ okay ပြဖို့မောင်ကရေးပေးမယ်ဒီလိုမျိုး Music ကယူတော့ရမယ်ပေါ့နော်အဲပြီးတော့ဘသူမှလည်းအရင်ကြီးဒီမှာအရင်ဆိုခြင်းနေတဲ့ပုံစံမျိုးမဟုတ်ဘူးမင်တာဝင်းချီအောင်တော့ဆိုပေးဆိုပြီးတော့ကျွန်တော်တချင်ကိုရေးပေးတယ်ရေးပေးပြီးတော့အဲ့လည်းနှစ်နှစ်လောက်ဆောင်ရတယ်နှစ်နှစ်လောက်ဆောင်ပြီးတော့ရလာတော့လေကျွန်တော်မျော်လင့်ထားတာထက်အများကြီးပိုတယ်အများကြီးတာဝန်ကြီးတယ်အဲကျွန်တော်တက်လုံးဝကိုဒါဘဝမှာအမှတ်တရဖြစ်ကိုဖြစ်မဲ့တချင်တပုတ်ဖြစ်သွားတာပေါ့ Need a why be show ya with a while a show ya getting night on with you lo ne myo အဝတ်စပန်ကိုဆရာရွှေကိုရိုင်းလာအပ်တဲ့အချိန်မှာဒီတစ်ချင်းမှာအရင်မဲတွေအများကြီးပါခြင်းနဲ့အရင်မဲတွေပါအောင်တီးပေးပါလို့ဆရာရွှေကိုရိုင်း request လုပ်တယ်လုပ်တဲ့အချိန်မှာအဲ့ရအဝတ်စကကိုပို့ဆိုရတယ်ဒီတစ်ချင်းကြီးကြီးပဲတီးတာကသုံးရတီးတီးတကယ်ကိုစိတ်ကောကိုနားထောင်လိုက်အကုန်လုံးဝိုင်းပြီးတော့ဆရာကိုပို့ဆိုရဒီအဲ့ဆရာဆောလွင်မိုးလို့ရောနောက်ထပ်ဆရာကိုအောင်ကိုမြင့်တို့အကုန်လုံးဝိုင်းနားထောင်ပြီးတော့မျောပြီးတော့အဲ့ဒီချင်းကမပေါ်သေးဘူးအရင်မပေါ်သေးဘူးငါတီးရအောင်မယ်တီးရအောင်မယ်3ရက်လောက်ကြီးတီးနေရောကျွန်တော်ကအဲ့မှာကျွန်တော်ကအခုကိုအံ့ဩသွားတယ်ဖျားဖျားဒီတချင်းတပုတ်ကိုတို့အားဆိုင်နေတဲ့အကြီးကကြောက်စရာကြီးပေါ့ဆိုတော့ဒီတချင်းကကျွန်တော်တို့အရန်တော်ဝင်ကြီးမှန်းဟိုကျွန်တော်တို့အမြဲအမှတ်တရချိန်ရင်ခဲ့မဲ့တချင်းမှန်းနားလည်လိုက်တယ်အဲ့တော့ကျွန်တော်ရအောင်အကောင်းဆုံးဖြစ်အောင်ဆိုမယ်ဆိုတဲ့အချိန်မှာအဲ့လိုဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးအချိန်မှာဆိုတဲ့အချိန်မှာလည်းဆရာရွှေရဲ့စတူဒီယိုမှာပဲဆိုရာစတူဒီယိုမှာကျွန်တော်တို့တွင်းရတယ်ยีเลยมองกันอะเตต้วงแกได้ปูซุบะเสซูแกได้ป่ะเนาะอะโชทิงกาชิโคโนเนเมียวอะเวแกเมียวพยอดนัสกาไรเฮียนบัวโลดเมียโลดอชินญาอะปอยันอายงชินชินดาเตเมียวจะเนรอะลีนี่ลุยကျွန်တော်ဒီ music video ကိုရိုက်မယ်လို့ဆုံးဖြတ်ရိုက်မယ်လို့ဆုံးဖြတ်တာကတော့တော်တော်ကြာတယ်အထူးသဖြင့်ဒီထဲက character 6ခုကို6ခုဟာခစ်ကိုကိုစားပြုရမယ်ခစ်ဆိုတာကျွန်တော်နိုင်ငံမှာမဟုတ်ဘူးဒီအပေကံမျိုးဆိုတာဒီနိုင်ငံတိုင်းမှာရှိတဲ့ဟိုနေရာတိုင်းမှာရှိတယ်ဆိုတော့ဒီ6ခုလုံးဟာပြည့်ရင်းနေတဲ့လူစရိုက်တွေဒီအဖွဲ့အစည်းတွေရဲ့စရိုက်တွေအကုန်လုံးကိုစားပြုရမယ်ပေါ့နော်ဒီမှာပဲကွက်ပြီးတော့ဘောင်ဝင်နေတဲ့ဟာမျိုးလည်းမဖြစ်ချင်ဘူးအကုန်လုံးကိုကိုစားပြုတဲ့ခိုင်မာတဲ့ character တွေဖြစ်ရမယ်ဆိုပြီးတော့အဲ့ဒါတွေကျွန်တော်အရန်စဉ်းစားခဲ့ရတယ်ဒီ music video ကြီးအစဆုံးအကုန်လုံးဟာလုံးဝ made in ပြင်ဦးနေဒါပြင်ဦးနေမှာပဲကျွန်တော်ဂုံယူဝင်ကြွားစာဖန်တီးနိုင်ခဲ့တယ်လူငယ်တွေအကုန်လုံးဖန်တီးနိုင်ခဲ့တယ်အဲဒီမှာပါတဲ့
လူတွေတရုတ်ဆောင်တွေအကုန်လုံးကကျွန်တော်တငယ်ချင်းတွေကြီးပဲအာကျွန်တော်ညီကောင်မောင်နှမတွေကြီးပဲအကုန်လုံးဝိုင်းဝန်းကူညီခဲ့လို့ကျွန်တော်အခုချိန်ဒီဘယ်ချိန်တွေတွေကျွန်တော်ကိုယ်တိုင်ကအရန်ကြိုက်တဲ့ music video ဖြစ်ခဲ့တာအားလုံးပါစားပါတကူရှာကုန်လုံးခဲ့ပါအပြည့်ရှိသူများတဲ့အပြည့်မရှိသူများရဲ့ကျွန်တော်အိမ်မက်ဆောင်ရက2014မှာပြီးရဆိုတာဆို6နှစ်တောင်ရှိပြီတေချာတာတော့ကျွန်တော်တော့မတိမချင်းသချင်းနေဆိုနေမှာပဲဒါဆိုတော့ကျွန်တော်ကဟိုကျွန်တော်ဘာပဲလုပ်နေလုပ်နေဒါဟိုသွေးရသားတွေကအမြဲတမ်းဟိုကိုမောင်းနေနေတဲ့အားပဲလीနော်အဲကျွန်တော်ကမတိမချင်းတော့ဆိုနေမှာပဲတေရာတွေနဲ့လုံထွေစာနာသူမဲလို့နေရောင်မိန်မျိုးလင်းချက်ထွေကျူချေချီပြာဒီငါလာပိုင်းမှာကျွန်တော်ရဲ့single key ထွက်ပါမယ်ကိုအဲဒီ9လပိုင်းအတွက်ပဲဒီအပေကံမျိုးအလေး single အနေနဲ့ထွက်လာတာပါအဲဒီ9လပိုင်းမတိုင်ခင်မှာလဲလာတိုင်းလာတိုင်း single တွေပုံချင်းတစ်ပုံချင်းထွက်လာမှာပါကို music video တွေထွက်လာမှာပါဟုတ်ကဲ့အခုဒါဒီ match လာမှာလဲထုတ်ထုတ်ဟုတ် match လာမှာလဲထွက်မယ် april မှာလဲထွက်မယ် may မှာလဲထွက်မယ်အဲနောက်ထပ်အဲ us song တွေထွက်လာမှာပါဟုတ်တေချာဘောက်ကတော့ဒီအပေကံမျိုးပါပါမယ်တယောက်တည်းဆိုတော့ပါပါမယ်အဲနောက်ထပ်ကျွန်တော်ရဲ့ဒီကျွန်တော်မူရီရတိုင်းဆွေးတရှင်ပါပါမယ်ခင်ဗျာကျွန်တော်ကတော့အတ္တိတိပဲဟုတ်ကဲ့ပါအကုန်လုံးအတ္တိတိပါပဲတယောက်သေးပါပဲငါတကယ်တယောက်သေးပါပဲခီးချွတ်ခဲ့တဲ့နေညာတွေအဲကျွန်တော်နောက်ထပ်တချင်းနေတပုတ်ပြီးတပုတ်ချပြသွားမှာပါဟိုကျွန်တော်ကိုနေရာတနေရာပေးရင်ကိုကျွန်တော်ရှင်းနေနေပါပြီယေရှုမြတ်ရည်တော်ငါရုပ်ရင်ကဘာမြေချဲဝန်တလောင်းလေးNot easy, I got you, Julie.